အားလုံးပဲယောဂီသူတော်စင်များလိုက်ဆိုကြပါဤသည်စားပွဲဤသည်စားပွဲအမေမေကိုအမေမေကိုယူရဲမှန်ကြွယူရဲမှန်ကြွလာပါဤစင်လာပါဤစင်ဤပြူခြင်းငါဤပြူခြင်းငါမတုံးဆောင်မူမတုံးဆောင်မူလေးပြာဓာတ်ဆောင်လေးပြာဓာတ်ဆောင်ဤကိုကောင်းသည်ဤကိုကောင်းသည်ရှီအောင်ဒီလျဲရှီအောင်ဒီလျဲအသက်မြတ်တန်အသက်မြတ်တန်မမောပညာမမောပညာဘယသာသနာဘယသာသနာကျင့်နေပြကိုကျင့်နေပြကိုကျင့်နိုင်ပါစီကျင့်နိုင်ပါစေဝေဒနာဟောင်းသိဝေဒနာဟောင်းသိမဖြစ်စီရာမဖြစ်စီရာຢ່າပိုင်မြလေຢ່າပိုင်မြလေခတ်သိမ့်ဖြစ်ကိုခတ်သိမ့်ဖြစ်ကိုမဖြစ်လီအောင်မဖြစ်လီအောင်ဉာဏ်မီအောင်ဟုဉာဏ်မီအောင်ဟုသုံးဆောင်မူဝဲပါသတည်းသုံးဆောင်မူဝဲပါသတည်းသာဓုသာဓုသာဓုအာရုံယောဂီကုသိုလ်စဉ်အပေါင်းတို့မိမိတို့အားထုတ်ဖြစ်သောဝိပဿနာဉာဏ်ကိုလက်မလွတ်ကြပြီပဲတတိပဒါလေးကေယပိလီကာပြီးတော့ကြီးပြီလေးသုံးဆောင်တော်မူကြပါယောဂီအပေါင်းတို့အပေါင်းတို့ဘုရားမူရှိသောတန်ခါတော့အရှင်သူမြတ်ပေါင်းတို့ဖြာသွားတကသွားကဘာလိုပဲကိုသားဖရာသမီးတော်ယူသူသာပြင်းရောက်ပါတဗျာသွားပုံပဲအလူဝံကြွတော်မူကြပါဗျာဩဃာသဩဃာသဩဃာသကာလောယမုဏိဗုဒ္ဓနာဗုဒ္ဓဘာရင်သမဂတံအနုကာပါယမေဓာလီအာကိစ္စံဒုသီနောရသာအယံကောင်းမြတ်တဲ့အခါကျုံလို့မှုယရနာဘုံဇတ်မိအချင်းစီကမုဏိဗုဒ္ဓသာမုဏိတို့ဘုရားဘဂဝါဟိသာယနာမသွာကြောတဲ့သံဃာတော်ရှင်မြတ်တို့သည်ဘုတုံဒုရနဗျာကိုယူဆကားအတုရေတရားမယုတ်သောဘုံပေတော်မူခြင်းကကာလောနေမလွဲသေးဝေဘုဝေခွဲလင်ရှိမြောင်းပါတဲ့အချိန်ကောင်းနန်းတဲ့ကာဝေသည်မာအခန်းတော်ကသေဟိတကမခြင်းကဤလူများကဲ့လို့ကြည်ကြည်ပြုပြုကခြင်းနဲ့သွားသည်လေအဂတံဖရာတိတော်တို့၏လက်ထက်သို့ပကနေရောက်ရှိလာပါပြီဗျာဒီနာရသာဘုရားသာတော်တရားမကြောစီအများသောအစဉ်ကားပါတဲ့ရှင်မြတ်သံဃာတော်တို့သည်မေဘယ်လိုပဲဆင်းရဲဆင်းရဲအတင်းမဲ့ပြုလို့တဲ့ဖြင့်ကုသိုလ်ကိုမိန်နိုင်တဲ့ဘုရားတွေ့တော်တို့ဟာအနုကမ္ပါယဒီတကားတွေ့ကြည်မြအေးစေဖို့တွေ့မြောကအရှင်ဘုရားတို့ကအစဉ်သနာတော်မူပါသဖြင့်အာကိစ္စတုအာရတွင်ပထမတန်းပါပဲသာဝစဉ်ဘလဝမြန်သူမှုကြွာများဘုံပြေသုံးဆောင်တော်မူပါဖရာမူရှိသောသံဃာတော်ရှင်သူမြတ်ပေါင်းတို့ဖြာဖရာမူရှိသောသံဃာတော်ရှင်သူမြတ်ပေါင်းတို့ဖြာဖရာတမီးတော်သူရွှေတောင်မီကျွမ်းနဲ့နေတိုင်းကြကုန်သောသွမ်းတကဆွမ်းမရွေကိုသာဖရာတိတော်ယူသေးတာပြင်းချပါတယ်ဗျာသွားဘူးဘူးလူကကြွတော့ပါဗျာသောတာရှင်ပေါင်းတို့ခင်ဗျာယခုတို့တရားသံဃာပွဲကိုဖြစ်မြောက်အောင်လို့ကရှိဘုံရှိငါရှိပါတဲ့တရားပွဲကြီးကဖြစ်မြောက်အောင်လုပ်နိုင်တယ်ဗျာဘာကြောင့်လဲဆိုတော့ဖရာသာကလည်းကျုံမှလည်းတရားပွဲကြီးကဖြစ်မြောက်အောင်လုပ်နိုင်ပါတယ်ခင်ဗျာဖရာသာနဲ့ကျုံတော့လဲနိဗ္ဗာန်ရောက်ကြောင်းတရားဟောဖို့ညွှန်ကြတဲ့ဆရာတော်ဘုရားမြတ်ရှိအောင်ပါတဲ့နိဗ္ဗာန်ရောက်ကြောင်းတရားဟောဖို့ညွှန်ကြတဲ့ဆရာတော်ဘုရားမြတ်ရှိတော်လဲသွမ်းတကသွမ်းမရှိမှသာလဲတရားပေါ်ကြီးကပြည့်ပြောင်းနိုင်ပါလိမ့်ခင်ဗျာသွမ်းတကသွမ်းမရှိတော်လဲနေရာတိုင်းချင်းနေရာဆောက်ရှိမှသာလဲတရားပေါ်ကြီးကပြည့်ပြောင်းနိုင်ပါလိမ့်ခင်ဗျာနေရာတိုင်းချင်းနေရာဆောက်ရှိတော်လဲ
တရားအားထုတ်တဲ့ယောဂီရှိမှလည်းတရားပေါ်ကြီးကပြည့်မြောက်အောင်မြင်နေပါတယ်လို့တရားအားထုတ်တဲ့ယောဂီရှိတော်လဲဝိယာဝတ္တဆောင်တဲ့ပုဂ္ဂိုလ်ရှိမှလည်းတရားပေါ်ကြီးကပြည့်မြောက်နေပါလေခင်ဗျာအထူးသဖြင့်တော့ပုဂ္ဂိုလ်တွေကကျေးဇူးရှင်တွေဖြစ်ပါတယ်ကျေးဇူးရှင်တွေအားလုံးကိုအားလုံးရဲ့ကိုယ်စားနိဗ္ဗာန်သောအနေဖြင့်ဆုတောင်းမေတ္တာပို့ပေးမိဖြစ်ပါတယ်ကျေးဇူးရှင်တရားတော်ဖျားတွင်ကျမ်းမာကြပါစေခန္ဓာကြပါစေဝန္တာကြပါစေအစစအရာရာအစဉ်ပြေကြပါစေကျေးဇူးရှင်တရားတော်ဖျားတွင်ကျမ်းမာကြပါစေခန္ဓာကြပါစေဝန္တာရပါစေအစသာအရာရာအစဉ်ပြေကြပါစေသောအလူဒါနာပြုကြသူတွင်ကိုစိတ်ရှင်လန်းကြံဝကြစေဘေးရန်ကင်းလို့အသက်ရှင်မလေးနိဗ္ဗာန်ဖြောက်တန်းရောက်ပါစေအပြောရမကလူရန်သူတွင်ကိုစိတ်ရှင်လန်းကြံဝကြစေဝေယကိလို့အသက်ရှင်မလေးနိဗ္ဗာန်မြောက်တန်းရောက်ပါစေ။ဒီမူကြီးအေလူရန်သူတွေကိုသိရင်လာကြမှာကြစေ။ဝေယကိလို့အသက်ရှင်မလေးနိဗ္ဗာန်မြောက်တန်းရောက်ပါစေ။နေရာသာဟုလူရန်သူတွေကိုသိရင်လာကြမှာကြစေ။ဘေးရန်ကင်းလို့အသက်ရှင်မလေးနိဗ္ဗာန်မြောက်တန်းရောက်ပါစေ။အလင်းရောင်စီမီလူရန်သူတွေကိုသိတ်ခင်နာကြမှာကြစေ။ဘေးရန်ကင်းလို့အသက်ရှင်မလေးနိဗ္ဗာန်မြောက်တန်းရောက်ပါစေ။အသာချစ်စေလူရန်သူတွေကိုသိတ်ခင်နာကြမှာကြစေ။ဘေးရန်ကင်းလို့အသက်ရှင်မလေးနိဗ္ဗာန်ဖြောက်တန်းရောက်ပါစေ။အတန်ရက်ရလူတော်သူတွေရောက်လာတနာကောင်းသူသင်ချင်းကိုယ်ကုသာလူသွားသောပြည့်အဆုံးသာရောက်ရနိဗ္ဗာန်ပြည့်။ဉာဏ်မရွတ်ွယ်စေလူတော်သူတွေကိုယ်သိရှင်နာကြမ်းမကြစေ။ဘေးရန်ကင်းလို့အသက်ရှင်မလေးနိဗ္ဗာန်ဖြောက်တန်းရောက်ပါစေ။တရားအထုလာရတဲ့ယောဂီတွေရောက်ရဌာနကောင်းကျိုးသင်ချင်းကိုယ်ကိုယ်သာလူသွားသောပြည့်စုံသာရောက်ရနိဗ္ဗာန်ပြည့်ဝိဟာဝဇ္ဇဆောင်ရဲ့သူတွေရောက်ရဌာနကောင်းကျိုးသင်ချင်းကိုယ်ကိုယ်သာလူသွားသောပြည့်စုံသာရောက်ရနိဗ္ဗာန်ပြည့်ယူသောမိဃာမနိဒာသူတွေကိုယ်စိတ်ရှင်လာကြမှာကြစေဘေးရန်ကင်းလို့အသက်ရှင်မလေးနိဗ္ဗာန်မြောက်တန်းရောက်ပါစေကရင်တော်ကအာမနိညာသူတွေကြည်ကြည်ဝိပါကင်းစေနိဒရမြေသုတ္တမလေးညောင်းဝေလောင်းဤတော်မိတ္တဝေဘိကုယောကအာမနိညာသူတွေအရာဝေဝိပါကင်းစေညီစေအမြတ်သုတ္တမလေးမာသိကြောင့်သုတ္တမိတ္တဝေသုံးရလုံးဒါနနေကြတဲ့သူတွေကိုယ်စိတ်ရှင်လာကြမှာကြသည်ဘေးရန်ကင်းလို့အသက်ရှင်မလေးနိဗ္ဗာန်မြောက်တန်းရောက်ပါစေသုံးရလုံးဒါနနေကြတဲ့သူတွေဘယဝေဝိပါကင်းစေညစေမြေသုတ္တမလေးညောင်းဤတော်ဤတော်မေတ္တာမွန်သောရထုံဒါနနေကြတဲ့သူတွေရောက်ရဒါနကောင်းကျိုးသင်ခြင်းကိုယ်ကိုယ်သာနှုတ်တော်သောပြည့်အဆုံးသာရောက်ရနိဗ္ဗာန်ပြည့်သောရထုံဒါနနေကြတဲ့သူတွေကြည်ကြည်ဝေဝေပါကင်းစေညစေမြေသုတ္တမလေးညောင်းဤတော်ဤတော်မေတ္တာဝေသောတဘုဒ္ဓနာနေကြတဲ့သူဘယဝိဝိပါကင်းစေနိစ္စအမြတ်သုတ္တမလေးပါစေကြောင်းဤကြောင့်မေတ္တာဝေမာပါစေကြောင်းသုတောင်းပြီသောဒါနသီလနိမြတူပြော
Bawanan taganggu mio gamana buan nang tido. Ogada, ogada, ogada. ဒုဒ္ဒရမောဓမ္မဒုဒ္ဒရဝါသဗ္ဗေဝိသတ္တကာလိနသမာဓိယောဘုဒ္ဓတုရာဇာရကတုဘောရဏသုရာဇာနောတတေဝိမံရာဇာရကတုဓမ္မိနအတနောဝပဇံပဇံသာဓမောပရိယပရိဝါပရိဝေသောသောတ္တမတွင်ကိုသာသာသောသုံးရပြင် ဒီရန်အနေငါရောင်များမြောက်ဖြစ်ကြကာကာလပါလုံးတက်တန်တို့ဝိနာသာဝရရံမသိပင်လျာစီဝေရှုနေသိဝင်ကဲ့သို့ပြည်တော်ရောက်ဝတ္တဝါစေသဗ္ဗေပိကျွေးမဲ့ဥဒ္ဓလုံးစုံလေးပြေကုန်သောတတလူနာပြင်းမသတ္တဝါပေါင်းတို့သည်ဓမ္မရှင်သောဘုရားဟောကြားမြတ်ပေါ်တရားတော်၌ ဒါကတော့ဝန်တို့ကိုယ်ဝေရစေဧကံပြည့်ညနေပါကယုံကြည်သောအဖြင့်ပညာရှင်မေဒုညိပိပေကြောက်တိတူလေးမူနံကြပါစေဒေဝံလူလိုအပေါင်းပွားသည်ကြောင့်ကြောင်းမတော်ကျေးဇူးကပြဆုံးကိုလူမူနာမင်းသည်ကာလိနယွာချင်းသိညာညကနိုင်ဝါကာလိနာ မိညာနယမငါးရဲ့တခြင်းငါးရဲ့တခြင်းယွာမိလသွားယမဆယ်ရဲ့တခြင်းဆယ်ရဲ့တခြင်းယွာမိအကောင်းသောယမစငါးရဲ့တပုဂ္ဂချင်းတခြင်းယွာယွာချင်းသိညာညကနိုင်သမာဘောသူကောင်းသောမသွေရပြုဆုံးပါစေသမာဘောသူအရေကံသာမြစ်ပြီးသောတန်ခါပြီးပါစေမင်းသာ ตายะเต็มโมติเมียวเปียวยกองกามะตวยวาปิวซุงมาติโหรานะชื่อเดชะโกกาติโตทุนติบงยอเลจะกงโตทุราสานโนมหาธรรมดาอิทุสะยิพะยาอะลองชื่อมีกองลุติระกิณุราตามิบะอะยาตินียาปิปิสะมะลัยยัมมานินียาอองทิงทิงซอกยอกลิกงตะเกะโต ราธาณလုံးญาณยีละยงยีภิญญ์ญาปิดาวุโสมุตุติตมุตินาโดเมญญะติอิมะปะสังมิตรายินาวินีนาปิดาวุวาตัยยินาญีกุมังโนอะโรโหมาวาอิมะปะสังชังกะยินกะชินมุชิกะยา ยะไคเมียมาซะเตยะภิญปีรังวิวาตัยยินาญีกุมังมะโรโหมายามีนะยาสะเสวามิจิเตยะภิญอัตโนวะปะสังอิวายิมะปองวะมิมิยะตะมิโกเกโตระกันตุก้องวะมะตวยตอกจ่องไหนมาสิระกันตุมิตรกรุณาญาณีหะภิญตะราโลนุเมมะโรโมโก ด้วยดุจดงกาตั้นยาตาจุญญามุนดอกตะกุนซอกอยู่ก้าวดามะซวยซอกๆนั่นจาบาสิกุงกะรีนะวะลงมามะตะตาชันตาจาบาสิ တဝါလုံးမှာမြတ်သားတဝါကြားမှာကြပါစေအာလုံးသောသုဒ္ဓရှင်ပေါင်းကိုကြားမှာကြပါစေအာလုံးသောသုဒ္ဓရှင်ပေါင်းကိုချမ်းသာကြပါစေအာလုံးသောကပ္ပသုကပ္ပသာပေါင်းကိုချမ်းသာကြပါစေ အားလုံးသောသုံးသောသူသုံးသောသူနာပေါင်းကိုချမ်းသာကြပါစေ။အားလုံးသောသုံးသောသူသုံးသောသူနာပေါင်းကိုချမ်းသာကြပါစေ။အတ္တကိဟောသမယပြောသမယလည်းကသဘောမကျလို့အပြစ်တွေ့ခဲ့သော
ကဲကြေကိုဘုံမုတ်တဲ့ကိုပဲပြီးပြီအသီးသီးသောမိမိတို့အင်္ဂါဒါနနဲ့ဥပါလကံတို့မေတ္တာရေပကံပြားလိုက်မယ်ပြေပြားတွေဝေးအမြန်ဒီမှုခြေစရာတွေဆွေကားလည်းအောင်ပြီးကိုသိနှပါကြမ်းမှာချောင်းတော်သာမြတ်ကောင်းစွာမဆွေမသာနိုင်ကြပါစေကုန်သတည်း အာလောကုသိနဘာကြမ်းမှာဖြစ်ချမ်းသာတော်မူတာပါခင်ဗျာဆရာတော်ဗျာများလည်းလာမနေ့လာမနေ့မှာစာတဘုတ်တို့တသနာတော်ပြီးကိုချမ်းသာပြည့်ဆောင်နေပါစေသောတကဆွမ်းမာရီလည်းလာမနေ့လာမနေ့မှာစာတဘုတ်တို့ပြီးတော့လူဒါနာကြပါစေတရားအထုတဲ့ယောဂီလည်းလာမနေ့လာမနေ့မှာစာတဘုတ်တို့ပြီးတော့အားထုတ်နေကြပါစေ ဝိယဝဇ္ဇသံတဲ့ပုဂ္ဂိုလ်တွေလည်းလာမနေ့လာမနေ့မှာစာတော်တို့တို့ဆောင်ရွက်နိုင်ကြပါစေ။နိဗ္ဗာန်ဆိုကြည့်လည်းလာမနေ့လာမနေ့မှာစာတော်တို့ပြည့်တဲ့မေတ္တာပို့ဆုတောင်းနိုင်ပါစေ။အားလုံးကိုသိနှစ်ပါးကြားမှာချမ်းသာကြပါစေခင်ဗျာ။